ဖမ်းမဲ့တီးတဲ့စကေးကဆိုင်းဆိုင်းခန့်လိုက်မြင့်မြတ်ပါတီလူမြန်မာအဲ့တော့ဖြိုးမြောက်အောင်သွားမေးဗျာအောင်ခန့်ပိုင်ကိုတီးလားမတီးဘူးပြောရင်ကျွန်တော်ကြိုက်တယ်လို့ပြန်ပြောကျွန်တော်ပေါက်တာဝက်ဝက်ကွဲပေါက်တာကိုမနှောပေါက်တယ်လို့မျိုးကြီးပေါက်တယ်ဟောကိုမနှောကတချင်းနဲ့ပေါက်တာအောင်ခန့်ပိုင်ကတည်င်းနဲ့ပေါက် YouTube မှာ5 million တချို့က5 million ဆိုတော့ဘာပြောမှမသိဘူး view 350ကြည့်ထားတယ် TikTok မှာ video ပေါင်းနှစ်သိန်းကျော်ဆော့ထားတယ်နိုင်ငံကျော်အဆိုတော်ကြီးဖြစ်အောင်လုပ်ပါအာမင်းကကွန်ပျူတာနေပြင်းထန်လာပြီလားမင်းကကွန်ပျူတာ100လောက်ရှိမဟုတ်ဘူးလို့ကျွန်တော်ကကွန်ပျူတာ100မဟုတ်100နဲ့10လို့